မြန်မာကော်ဖီကိုထိုင်းနိုင်ငံဈေးကွက်မှာဖြန့်ချိရောင်းချဖို့စတင်ကြိုးပမ်းနေတယ်လို့ဉာဏ်ကြီးရှင်ရှမ်းတောင်မြင့်ကော်ဖီတီထောင်သူကိုငွေထွန်းကပြောပါရယ်ထိုင်းနိုင်ငံသားတွေအကြအရသာမျိုးရအောင်ဖန်တီးပြီးတော့ဈေးကွက်ကိုစပြီးတော့ထိုးပေါက်နေတယ်လို့လည်းသူကပြောပါရယ်ထိုင်းနိုင်ငံဘန်ကောက်မြို့ကကော်ဖီဆိုင်တွေမှာမြန်မာကော်ဖီအရသာနဲ့လိုက်ပြီးတော့မိတ်ဆက်ပေးနေတဲ့ကိုငွေထွန်းအကြောင်းရင်းမြစ်ကြားကရုပ်ပုံလွှာအစီအစဉ်မှာကိုအောင်အောင်ရိုက်ကူးတင်ဆက်ပေးထားပါရယ်ရှင်တော်ရဲကော်ဖီမြန်မာကော်ဖီပေါ့မြန်မာကော်ဖီတွေဒီနေ့ဟိုလော်ပြီးွားရင်ပရိုမိုးရှင်းလုပ်ဖို့လဲကျွန်တော်ပြင်ဆင်နေကြတယ်ဘန်ကောက်မှာတော့အရင်တုန်းကတော့ပွဲတွေလာဘူးတယ်ဒါပေမဲ့ဟိုမြန်မာကော်ဖီကြီးပဲအခုလိုမျိုးလုပ်တဲ့ပွဲကတော့ဒါပထမဆုံးပဲဘာကြောင့်လဲဆိုတော့ကျွန်တော်မြန်မာကော်ဖီကိုသေချာလေးသူတို့ကိုသိစေချင်တယ်အဲ့တော့အရွယ်စားမတူတာတွေထုတ်လုပ်ပုံမတူတာတွေအဲ့ဒါတွေအကုန်လုံးကိုကျွန်တော်ကဟိုသေချာလေးဟိုဟာတော်ပြမယ်တော်ပြမယ်ကျွန်တော်တို့ဟိုကော်ဖီလော်ဖို့အတွက်ပြင်ဆင်နေကြတာကော်ဖီကိုလော်ပြီးွားလို့ရှိရင်ဒီကော်ဖီကိုမြည်ဖို့အတွက်ဒါပေမဲ့အခုဟိုကော်ဖီကိုကျွန်တော် profile တစ်ခုကိုစမ်းဖို့ကျွန်တော်ပြင်ဆင်နေကြတာဖြစ်ပါတယ်အဲကော်ဖီ profile က espresso လဲဖြော်တောက်လို့ရမယ်ဒီဘက်က drip coffee လဲဖြော်တောက်လို့ရမယ်အဲနှစ်ခုကိုရအောင်ဆိုပြီးတော့ကျွန်တော် profile ခုဟိုစမ်းသပ်ပြီးတော့လုပ်တာမင်္ဂလာပါ။အဲကျွန်တော်ငွေထွန်းပါ။ဟုတ်။အာဒီနေ့အခမ်းအနားလေးကတော့ဟိုဘန်ကောက်မြို့မှာပေါ့နော်။မြန်မာကော်ဖီတွေကျွန်တော်တို့မြေဆန်တဲ့ပွဲဖြစ်ပါတယ်။ဘန်ကောက်မြို့မှာမြန်မာကော်ဖီမြေဆန်တဲ့ပွဲအရင်တော့လည်းလုပ်ခဲ့ပူပါတယ်။ဒါပေမဲ့ဒီနေ့ကတော့အထူးပွဲနေမှာအမျိုးအစားမတူတဲ့ကော်ဖီတွေကိုကျွန်တော်တို့မြေဆန်ကြတာဖြစ်ပါတယ်။နိုင်ငံတကာမှာကျွန်တော်မြန်မာကော်ဖီတွေကိုမြေဆန်တဲ့ပွဲတွေအများကြီးလုပ်ခဲ့ပူပါတယ်။နယူးယောက်ဂျန်နဲ့ဆီယက်တယ်နောက်ကကြတော့လော့စ်အိန်ဂျလိစ်အဲ့လိုနိုင်ငံဟိုမြို့တွေမှာလည်းလုပ်ခဲ့ပူပါတယ်။ဒါကတော့ဘန်ကောက်မြို့မှာတော့ကျွန်တော်တို့အတွက်ဒုတိယအကြိမ်ဖြစ်ပါတယ်။ကျွန်တော်လွန်ခဲ့တဲ့2018တုန်းကကျွန်တော်တို့တစ်ကြိမ်လုပ်ပူပါတယ်။အဲ့ဒါကတော့ဟို Expo တစ်ခုမှာကျွန်တော်လုပ်တာပါ။အခုကတော့ဒါအပြင်ကကော်ဖီဆိုင်တစ်ခုမှာလုပ်လာဖြစ်ပါတယ်။ဟိုတုန်းကတော့ကျွန်တော်တို့ကကော်ဖီတွေကိုတိတိကျကျပြင်ဆင်လို့မရဘူးအခုကတော့တိတိကျကျပြင်ဆင်တယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီကော်ဖီလော်တာကိုလည်းမနေရမှကျွန်တော်တို့လော်ပြီးတော့ဟိုချက်ချင်းကျွန်တော်တို့ဖြော်တိုက်နိုင်တယ်နောက်တစ်ခါအမျိုးအစားမတူတဲ့လူတွေအမျိုးအစားမတူတဲ့ကျွန်တော်တို့ဟိုကော်ဖီတွေနောက်အမျိုးအစားမတူတဲ့လော်နီးတွေလည်းကျွန်တော်တို့ဟိုဟာဖြော်တိုက်ခင်ပါအများအားဖြင့်တော့ကော်ဖီတွေကိုလော်ကြလို့ရှိရင်ကျွန်တော်တို့ဟို espresso ကော်ဖီတွေအတွက်ကတစ်မျိုးလော်ပြီးတော့ drip coffee တွေကတစ်မျိုးလော်ပါတယ်အခုကတော့ကျွန်တော်တို့အဲ့နှစ်မျိုးလုံးကိုဟိုဖြော်တောက်လို့ရတယ်ကော်ဖီပြီးတော့လော်နီးတစ်ခုနဲ့ကျွန်တော်လော်ပြီးတော့နှစ်မျိုးလုံးကိုကြော်တိုက်ပါလေ Espresso ဆိုတော့ကော်ဖီကိုဖိအားနဲ့ညှစ်တာပါ Drip ကတော့ကော်ဖီကိုရေလောင်းချတာအဲ့တော့အဲ့ဒီနှစ်ခုကတကယ်ကတော့ဟိုလော်မယ်ဆိုလို့ရှိရင်နှစ်မျိုးလော်မှရတယ်ဒါပေမဲ့ကျွန်တော်တို့ကအခုတစ်မျိုးလဲလော်ပြီးတော့အဲ့နှစ်မျိုးလုံးကိုတောက်လို့ရအောင်ကျွန်တော်ကစမ်းသပ်ပြီးတော့လုပ်ရတယ်လုပ်ရတယ်ကျွန်တော်ကော်ဖီကအဲ့လိုမျိုးလုပ်လို့ရတယ်ဆိုတော့ကျွန်တော်တို့သိသွားပါတယ်အတော့အဓိကတော့သူကကော်ဖီကိုကြိတ်ခွဲတဲ့ချိန်မှာနီးသုံးနီးရှိပါတယ်။တနည်းကတော့ရေဆေးတဲ့နီး၊နောက်တနည်းကတော့အခွန်ကိုမချွတ်ဘဲနဲ့နေလန်းတဲ့နီး၊နောက်တစ်ခုကတော့ဟိုအချင်းမဖောက်ဘဲနဲ့နေလန်းတဲ့နီးဆိုပြီးသုံးနီးရှိပါတယ်။အခုဒီနီးကတော့အခွန်မချွတ်ဘဲနဲ့နေလန်းတဲ့နီးနဲ့ကျွန်တော်လှမ်းလာတာပါ။အဲ့လှမ်းတဲ့အခါကတော့ရက်ကပိုကြတယ်။နောက်အချင်းယူရတယ်။လူကနေပြီးတော့မှတေချာပြင်ဆင်ပြီးတော့မှလုပ်ရတယ်။အဲ့ဒါတွေအကုန်လုံးကိုဒီထဲမှာထည့်ထားတဲ့အတွက်ချိုးတယ်။နောက်တစ်ခါကျတော့ငွေးတယ်နောက်ဆုံးတစ်ချက်ကတော့ coffee ကချိုရာရဲ့ခါရာရဲ့ချင်တာရဲ့အညီမျှတဲ့ဟာလေးသူတို့တွေ့ပါတယ်။နောက်တစ်ခါတော့သူတို့အကြိုက်ဆုံးတစ်ခုကတော့အသီးခွန်မချွတ်ပဲနဲ့လှမ်းတဲ့နီးကိုသူတို့ကြိုက်တာကိုကျွန်တော်တွေ့ရပါတယ်။အခြားနိုင်ငံတွေမှာလုပ်တဲ့ coffee တွေက coffee ကတစ်မျိုးပဲရတယ်။ခါရဲဆိုရင်လည်းခါရာပဲ။ချင်တယ်ဆိုရင်လည်းချင်တာပဲ။ချိုတယ်ဆိုလည်းချိုတာပဲ။ကျွန်တော်တို့ကတော့အဲ၃မျိုးလုံးညီမျှတဲ့ဟာကိုကျွန်တော်ရတဲ့အနေအထားလေးရှိပါတယ်။ခြားနိုင်ငံတွေမှာစိုက်တာပေါ့နော်ဥမာဆိုဘရာဇီးလိုဟာမျိုးမှာစိုက်တာဆိုရင်တော့သူတို့ကတစ်ပင်တွေအကုန်လုံးဖုတ်လဲပြီးတော့ဟိုဒီလေယောင်ကြီးအောက်မှာပဲစိုက်ပါအဲ့အတွက်သူတို့ကတက်တန်းတူတယ်ကော်ဖီရဲ့အရသာကပြင်းတာတခုပဲရှိတယ်ကျွန်တော်တို့လိုမျိုးချိုတာတွေမွေးတာတွေမရှိပါဘူး
အဲ့တော့ကျွန်တော်တို့ဒီတစ်ပင်အောင်မှာစိုက်တာတော့သူကဟိုပြောရမယ်ဆိုလို့ရှိရင်၃ချက်ရှိပါတယ်ပထမတစ်ချက်ကတော့ဓာတ်မြေဩဇာတွေ၃ချက်မလို့ဘူးအရေးပင်တွေအောင်မှာစိုက်တဲ့အတွက်ရေသွင်းစရာမလိုဘူးနောက်ဆုံးတစ်ချက်ကတော့ဗာလဲဆိုတော့ coffee ရဲ့အရာတာကပို့ပြီးတော့မွေးတယ်ချိုတယ်သူ့လေးနဲ့ပြီးတော့ဟိုသူ့ကိုတောက်ရတဲ့အခါမှာဟိုလေးလေးပင်ပင်လေးကျွန်တော်တောက်ရတဲ့နေထားမျိုးရှိပါတယ်ဒီကတော့ coffee site ခင်းနေကတဘာဝပတ်ဝန်းကျင်အတွက်တစ်ပင်အရေးတွေအောက်မှာကျွန်တော်ကစိုက်ရတာဖြစ်တဲ့အတွက်တဘာဝပတ်ဝန်းကျင်ကိုကျွန်တော်ကအကျိုးပြုပါတယ်ပြောရမယ်ဆိုတစ်ပင်ကြီးတွေအရင်စိုက်ရတယ်ပြီးတော့မှ coffee bean တွေလိုက်စိုက်တယ်အဲ့ဒီအတွက်ကျွန်တော်ကတဘာဝပတ်ဝန်းကျင်တစ်တော်တွေပို့ပြီးတော့ပြိုးထောင်ဖြစ်တယ်နောက်တော့အဲ့တစ်တော်တွေအောက်မှာပဲစိုက်တဲ့အတွက်သူ့မှာလည်းလာပြီးတော့ဟိုကိုးကြတာမျိုးတွေမျိုးစားဟိုတုံးရတာမျိုးတွေကိုးသက်စီတုံးရတာမျိုးတွေမရှိတော့ဘူးနောက်ဆုံးတစ်ချက်ကတော့သူ့ကိုကျွန်တော်ကရေပေးစရာမလိုဘူးcoffee bean site တဲ့အတွက်အရေးပင်အောက်တွေမှာ site မယ်ဆိုရေပွေးစရာမလိုအဲ့ဒီလိုမျိုးဖြစ်တဲ့အတွက်နောက်ဆုံးဟိုပြန်ပြီးတော့စဉ်းစားကြည့်လို့ရှင်တောင်သူတို့ကဇေယိတ်တတာလေနောက်တစ်ခါကျတော့သူ့ကိုဟိုအလုပ်တဲ့အတွက်မြေဩဇာတွေမတုံးရတော့အတွက်အပူဝင်ကုန်ကြဇေယိတ်တွေမရှိဘူးနောက်တစ်ခါနှစ်စင်ပြန် site စရာမလိုနှစ်စင်ပြန် site စရာမလိုတော့သူတို့တစ်ခါ site ထားတာနဲ့နှစ်နှစ်ဆယ်ကနေ30လောက်ထိခံတယ်အဲ့ဒီအတွက်ကျွန်တော်တို့ကတောင်သူတွေအတွက်တည့်ရဲ့အကျိုးရှိပါတယ်ကျွန်တော်နိုင်ငံမှာ coffee ကစိုက်လာတာဟို1883ခုနှစ်ထဲကကျွန်တော်စိုက်လာတာ။အဲ့တော့ coffee မျိုးစီတွေကတော့ပြည်တွင်းမှာပဲရတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဟိုဒီကြားထဲမှာလည်းပနားမနိုင်ငံနဲ့ပြီးတော့ကျွန်တော်ဂေးရှား coffee ဆိုတာမျိုးတွေတင်သွင်းလာတာရှိတယ်။အဲ့ဒါမျိုးတွေကတော့ဟိုအခြားနိုင်ငံနဲ့တင်သွင်းလာတာရှိပါတယ်။ကျွန်တော်တို့အရင်တည်းကလည်းမြန်မာပြည်မှာ coffee site ပြိုးလာမှုတွေကလည်းရှိတယ်။အရင်တော့ဆိုရင်ကျွန်တော်အိန္ဒိယတို့ဘာလို့ export လုပ်ခဲ့ကြတာပေါ့နော်။အခုဒီနောက်ပိုင်းမှာတော့ကျွန်တော်တို့က coffee မျိုးသစ်တွေပေါ်လာတယ်။အဲ့မျိုးသစ်တွေကိုလည်းကျွန်တော်တို့တွင်းလာပြီးတော့ကျွန်တော်တို့ပြည်တွင်းမှာစိုက်ထားတာမျိုးရှိပါတယ်။အဲ့တော့မျိုးစီးတွေကတော့ဟိုနိုင်ငံတော်တော်များများမျိုးစီးတွေပုံလို့ကျွန်တော်နိုင်ငံမှာလည်းရှိပါတယ်။ဒါပေမဲ့ကျွန်တော်ရဲ့အားသာချက်ကတော့ကျွန်တော်ရဲ့ရေကန်မြေကန်နဲ့သစ်ပင်တွေအောက်မှာစိုက်တာကကျွန်တော်ရဲ့အားသာချက်ဖြစ်ပါတယ်။2019 2020 2021ပေါ့နော်ဒါပေမဲ့2021မှာတော့ကျွန်တော်ဟိုအခြေအနေတွေကနည်းနည်းနှဲသွားတာရှိတယ်ဒါပေမဲ့ဟိုအခုဒီနှစ်ဒီမှာတော့ပြန်ပြီးတော့มาတက်လာဖို့အခြေအနေရှိပါတယ်အဲ့တော့ပြောရမယ်ဆိုရင်2018ကနေဒီ2023ကြားထဲမှာကျွန်တော်ကြီးထွက်လို့မရတဲ့ဟိုအခက်အခဲတွေကြောင့်ကျွန်တော်မလာဖြစ်တာဟို marketing တွေမလုပ်ဖြစ်ပေမဲ့ကျွန်တော်အနေနဲ့ coffee တွေကိုတော့ဆက်လက်ထုတ်လုပ်နေတာပထမဆုံးကျွန်တော်နဲ့အင်ဂျင်နိုင်ငံတွေမှာကျွန်တော်အရင်ဆုံးစပြီးတော့သွားမယ်နောက်တစ်ဆင့်ကြလို့ရှိရင်တော့အာရှအဆင့်ကိုသွားမယ်နောက်တစ်ဆင့်ကြရင်တော့ဥရောပအနောက်နိုင်ငံတွေကျွန်တော်တို့သွားဖို့အတွက်အဆင့်ချင်းကျွန်တော်ရည်ရွယ်ချက်ရှိပါတယ်ကျွန်တော်တို့ရဲ့သွားတဲ့ပုံစံကတော့ကျွန်တော်တို့အနေနဲ့အခြားသောလူကိုဖြန့်ချီခွင့်ပေးတာမျိုးသာကျွန်တော်ကိုယ်တိုင်ပဲအဲ့ပစ္စည်းကိုကိုယ်တိုင်ဖြန့်တာဖြစ်ပါတယ်လောလောဆယ်တော့ကျွန်တော်အနေနဲ့ကမ္ဘောဒီးယားမှာကျွန်တော်စာဖြန့်နေပါပြီနောက်တစ်ခါကျတော့ကျွန်တော်စင်ကူမှာဖြန့်ဖို့အတွက်ကျွန်တော်ဒီရက်ပိုင်းမှာကျွန်တော်ဆက်လုပ်ဖို့ရှိပါတယ်ဖြည်းဖြည်းချင်းနဲ့နိုင်ငံတွေပို့ပြီးတော့တိုးချဲ့သွားမှာရှိပါတယ်ကမ္ဘောဒီးယားမှာကျွန်တော်ကုမ္ပဏီအနေနဲ့ကုမ္ပဏီကွဲအနေနဲ့ထောင်ပြီးတော့ဟိုကျွန်တော်အနေနဲ့ဖြန့်တာ5နှစ်လောက်ရှိပါပြီ။ဟိုကမ္ဘောဒီးယားမှာရှိတဲ့ coffee ဟိုပါပေါ့နော်။ဟိုရောင်းနဲ့ဆိုင်60ဒေါ်လောက်မှာကျွန်တော်တို့တင်ထားပါတယ်။အဲ့ဒီထဲမှာ Aeon တို့လို့ coffee ဆိုင်တွေလည်းပါပါတယ်။နောက်တစ်ခုကတော့ coffee ကိုတောက်တုံးတဲ့ဟိုအိမ်တွေရုံးတွေကိုလည်းကျွန်တော်တို့တိုက်ရိုက်ဖြန့်ပါတယ်။နောက်တစ်ခုကတော့ coffee ပုံချမ်းတွေကိုလည်းကျွန်တော် coffee တော်တဲ့လူတွေဆိုဖြန့်ပါတယ်။အဲ့တော့ coffee နဲ့ပတ်သက်တဲ့ဆက်ဆက်သမျှအကုန်လုံးကျွန်တော်တို့ကမ္ဘောဒီးယားမှာဖြန့်တာ။အလုံးပေါင်း6နှစ်လောက်ရှိပါတယ်။ကျွန်တော် coffee ရောင်းအောင်ကောင်းပါလေ။ဝင်လင်းဆုံးပြောရင်ကျွန်တော်ပြည်ပင်းမှာရောင်းတာတက်ပေါ့။အဲ့ဒီမှာပို့ပြီးတော့လည်းဈေးကောင်းကောင်းနဲ့ကျွန်တော်ပို့ရတယ်။ဖြန့်ချီတဲ့အားလည်းကျွန်တော်ကောင်းကောင်းနဲ့စပြီးလုပ်နေပါတယ်။
ျွန်တော်အနေနဲ့ကနိုင်ငံကားတွေကိုရောင်းဖို့ဆိုလို့ရှိရင်အရင်ဆုံးအဲ့နိုင်ငံမှာရှိနေတဲ့ကော်ဖီတောက်သုံးမှုပုံစံအောင်ကျွန်တော်တို့ကြည့်ပါတယ်။အဲ့ကော်ဖီတောက်သုံးမှုပုံစံနဲ့ကိုက်တဲ့ထုတ်လုပ်မှုတွေကိုကျွန်တော်တို့ထုတ်ပုံတွေကိုထုတ်ပါတယ်။ထုတ်ပြီးသွားလို့ရှိရင်အဲ့ထုတ်ပုံတွေကိုကျွန်တော်တို့ပြည်တွင်းအဲ့လိုမျိုးဟိုပူပေါင်းလှုပ်ဆောင်တဲ့လူတွေနဲ့ကျွန်တော်ပေါင်းပြီးတော့ကော်ဖီတွေကိုစပြီးတော့ဖြန့်ပါတယ်။အခုပြောမယ်ဆိုရင်တော့ဟိုကမ္ဘောဒီးယား model ပြောရလို့ရှိရင်ကမ္ဘောဒီးယားမှာကျွန်တော်ကြိုက်တတ်တဲ့ပုံစံတန်ကိုကျွန်တော်ကထုတ်သွားပြီးတော့သူတို့နဲ့ပေါင်းပြီးဖြန့်ပါတယ်။အဲ့တော့ကျွန်တော်တို့ကငူရင်းထုတ်လုပ်တဲ့သူဖြစ်တဲ့အတွက်သူများတဲ့အားသာချက်ကကျွန်တော်တို့ကဝယ်ရောင်းတာမဟုတ်တော့ကျွန်တော်ကိုယ်တိုင်ကထုတ်တယ်ပြီးတော့မှသွားပြီးတော့နိုင်ငံတကာမှာသွားဖြန့်တဲ့အတွက်ကျွန်တော်ကအားသာချက်အများကြီးရှိပါတယ်။အဲ့တော့ကျွန်တော်တို့ကိုယ်တိုင်ကဒီထုတ်လုပ်မှုကိုစပြီးထုတ်တယ်ကကမ္ဘောဒီးယားအကြိုက်ထုတ်မယ်၊ထိုင်းကြိုက်ထုတ်မယ်အမေရိကန်ကြိုက်ထုတ်မယ်ဆိုတော့ကျွန်တော်တို့ခွဲပြီးတော့ကျွန်တော်တို့လုပ်လို့ရပါတယ်အဲ့တော့အဲ့လိုအခြေအနေမျိုးကိုကျွန်တော်တို့ကလုပ်နိုင်တဲ့အတွက်အားသာချက်ကကျွန်တော်မှရှိပါတယ်နောက်တစ်ခုတော့ကျွန်တော်တို့မှနီးပညာပိုင်းဆိုင်ရာအချက်လက်တွေအကုန်လုံးနောက်တစ်ခုကကျတော့ဈေးကွက်ပိုင်းဆိုင်ရာအချက်လက်တွေတော်တော်များများကျွန်တော်တို့ရရှိပါတယ်အဲ့ပုံမူတည်ပြီးတော့မှလုပ်ငန်းတွေကိုလှုပ်ဆောင်သွားပါတယ်ကော်ဖီတောက်တဲ့ပုံကနည်းနည်းလေးစပြောင်းလာပါအရင်တော့ဆိုတော့အေးပဲတောက်ရတယ်ဖြည်းဖြည်းချင်းနဲ့အပူတောက်လာတယ်နောက်ကော်ဖီ quality ကောင်းတာကိုပို့ပြီးတော့ကြိုက်လာကြတယ်နောက်တစ်ခါကျတော့တန်ဖိုးရှိတဲ့ကော်ဖီဖြစ်တယ်ဆိုရင်တို့တန်ဖိုးပေးပြီးတော့တကယ်တောက်လာကြတဲ့အနေအထားလေးရှိပါတယ်နော်ဒီနေ့ဆိုရင်ကျွန်တော်လုပ်ပြတဲ့ဟာမျိုးကဒါတို့ဒီမှာတိတ်လုံးလေးလောက်ထားရှိတဲ့ဟာမျိုးမဟုတ်အဲ့တော့ကျွန်တော်ကစမ်းပြလိုက်တဲ့ခါမျိုးမှာတို့အတွက်ဒါကအစ်စ်ဖြစ်နေပြီးတော့တို့ကြိုက်တဲ့ပုံစံမျိုးဖြစ်လာပါတော့နော်အဲ့တော့ကျွန်တော်ကတော့အဲ့ဒီတက်ကက်ကိုကျွန်တော်တွားဖို့အတွက်စီစဉ်သွားမှာဖြစ်ပါတယ်ကျွန်တော်တို့မြင်လာတာတော့ကျွန်တော်တို့ကကော်ဖီကိုမြန်မာပြည်တွင်မဟုတ်တော့ကျွန်တော်တို့ထိုင်းနိုင်ငံတို့ကမ္ဘောဒီးယားနိုင်ငံတို့မှာပါဆက်ဆိုင်ပြီးလို့ဒီအလုပ်ကိုပဲကျွန်တော်ထက်ချဲ့တွင်ကိုစဉ်းစားတာပါအဲ့တော့ပြောရမယ်ဆိုတော့ကျွန်တော်ကော်ဖီကိုအတက်နိုင်ဆုံးစိုက်ခင်းနေရနေပြီးတော့ဟိုစားသုံးသူတွေအရောက်ပေါ့နော်ကျွန်တော်ပို့ဖို့အတွက်မျှော်မှန်းထားတယ်အဲ့တော့နည်းပညာတွေထပ်သုံးမယ်ဒီထက်ပိုကောင်းတဲ့ blockchain တွေအခြားသောဟိုနည်းပညာတွေထပ်သုံးပြီးတော့ကျွန်တော်တို့ပို့ပြီးတော့ကော်ဖီရဲ့အရေးသွေးနဲ့အရေးအတွက်ကိုပို့ပြီးထုတ်လုပ်ဖို့ကျွန်တော်အနေနဲ့နောက်9နှစ်စီမံကိန်းကျွန်တော်ဆွဲထားပါတယ်။အဲကျွန်တော်ဆွဲထားတဲ့စီမံကိန်းကတော့2028လောက်ကြာလို့ရှိရင်ကျွန်တော်ကဒီ region နဲ့မှာ coffee နဲ့ပတ်သက်တဲ့လူတွေတယောက်ဖြစ်ချင်ပါတယ်။